ဒီကံသမားကကျွန်တော်တို့ထပ်ပြီးတော့ထည့်ပြပါပါချင်တဲ့ feature တွေ ཡ ာတော့ to do တွေကိုကျွန်တော် limit လုပ်တဲ့ feature တွေကိုထည့်ပြပါပါ့မယ်။အဲ့တော့ဒီတော့ကြောင်းကျွန်တော်ရဲ့ဒီ back end service ဖြစ်တဲ့ json place ဆိုတာ to do api ကကျွန်တော်တို့အလွယ်တကူရအောင်လုပ်ပြတော့ပါတယ်။အဲ့တော့ limit လုပ်ချင်လို့ဆိုရင်ကျွန်တော်တို့ဘလိုရေးရလဲဆိုတော့ဒီ to do api ရဲ့အနောက်မှာ question mark ကိုရေးမယ်။ပြီးလို့ရှိရင်ကျွန်တော်တို့ parameter တစ်ခုအနေနဲ့အနောက်မှာ ansco limit ဆိုပြီးပေးလို့ရပါမယ်။အိုကေဝေးမဲဆိုရာ to do အခု100လုံးမလို့ခြင်းမဲနဲ့ to do 5ခုပဲလိုချင်တယ်ဆိုပါစို့။ ဒါဆိုရင်အနောက်မှာကျွန်တော်ငါးဆိုပြီးတော့ထည့်ပြလိုက်ပင်းအန္တားခေါကြည်လိုက်ပါဒါဆိုရင်ကျွန်တော်တူတူငါးခုပဲရလာပါလိမ့်မယ်โอเคเนาะဒီမှာကြည့်ပါကျွန်တော် ID ကငါး ठी ပဲပါလာပါတယ်အဲ့တော့ကျွန်တော်ဘလောက်လောက်လုပ်ရလဲဆိုတော့ကျွန်တော်ရဲ့ဒီ API ကဒီနံပါတ်ငါး၄ပြီးတဲ့ဟိုကျွန်တော်ရဲ့ user က select box တစ်ခုဝင်ပြီးတော့ data ကိုထည့်ပြီးမှာစောပါလို့ထားပါတော့ကျွန်တော်တို့မှာ select box လေးတစ်ခုရှိမယ်အဲ့ဒီထဲမှာ option ကငါးခုလောက်ရှိမယ်ဆိုပါဆိုအဲငါးရယ်၁၀ရယ်ပြီးရင်ကျွန်တော် ဒီ25ရယ်အဲ့လိုမျိုးပါဗျအဲ့တော့ဒီ data လေးရှိမယ်ဆိုပါဘူးဗျာအဲ့တော့ user အကယ်25ကိုယူလိုက်မယ်ဆိုလို့ရှင်ကျွန်တော်တို့25ကိုပြမယ်အကယ်50ကိုယူမယ်ဆိုရင်ကျွန်တော်တို့50ကိုပြမယ်ဆိုတော့အဲ့ဒီပုံစံလေးကိုကျွန်တော်ရအောင်ရေးပါမယ်အဲ့တော့အဲ့ကောင်လေးကိုကျွန်တော်စပြီးတော့ရေးကြအောင်ဆိုတော့ဒါလေးကိုပိတ်လိုက်မယ်ပင်းကျွန်တော်ရဲ့ VS code ကိုတွွားတွွားပြီးတော့လို့ရှင်ကျွန်တော်စပြီးလောက်ကမှာတည်ကြပါတယ်ကျွန်တော်ရဲ့ design မိုင်းလေးစကြပါမယ်အဲ့တော့ကျွန်တော်ရဲ့ todos common တော့တွွားလိုက်မယ် သွားပါလို့ရှိရင်ဒီမှာမိတ်ဆွေတွေ့ရတိုင်းပဲကျွန်တော် add to do လို့ခေါ်တဲ့ component တစ်ခုကိုတုံးထားပါတယ်။အဲ့တော့ကျွန်တော်ဘယ်နေရာမှာရေးခြင်းလဲဆိုတော့ဒီ add to do ရဲ့အောက်မှာကျွန်တော်ရေးချင်တာပါ။ဒီနေရာလေးမှာရေးချင်တာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့အဲ့ဒီအောက်မှာသွားကြည့်လိုက်ပါမယ်။တကယ်တမ်းအရတော့ကျွန်တော်ဒီလိုမျိုးတေးသေးလေးကြီးကကျွန်တော် component မခွဲလဲပြဿနာမရှိသေးပါဘူး။ဒါပေမဲ့မိတ်ဆွေတွေ့ရတိုင်းပဲ view axe ရဲ့အနှစ်ကကျွန်တော် component တွေများလာလေသူကပို့ပြီးတော့သိတာလေးပါပဲ။ဒီလိုတော့ကျွန်တော်တို့ component တွေတုံးရမယ်။ ကျွန်တော် main project အကြီးတွေရေးလို့ရှင်ဒီကောင်းရအားသာကြဘူပို့ပြီးတော့မြင်လာပါလိမ့်မယ်အဲ့တော့ကျွန်တော်ကွန်နက်တက်ခလို့ဆားပြီးတော့တိဆောက်ကြမှာကျွန်တော်နာမည်ဘာပေးမလဲဆိုတော့ filter to do ဆိုပြီးတော့ပေးလိုက်ပါမယ် okay ပြီးရင်ကျွန်တော် view template တက်ကိုချလိုက်မယ်ပြီးလို့ကျွန်တော်ကကျွန်တော် div tag လေးတစ်ခုနဲ့အဲထဲမှာ select box တစ်ခုရွေးလိုက်ပါမယ်ပြီးရင် option လေးကြီးလေးကျွန်တော်ထည့်လိုက်မယ်အဲထဲမှာကျွန်တော်ဘာထည့်မလဲဆိုတော့ value 50ထည့်မယ် ဆိုတော့ကျွန်တော်၄ခုတော့ထပ်ပွားလိုက်မယ်ဒီကောင်ကတော့100ဒီကောင်ကတော့150ပါဒီကောင်ကတော့200ပါโอเค so save လုပ်လိုက်ပြီးလို့ချင်းကျွန်တော်ရဲ့ဒီ filter tools လို့ခေါ်တဲ့ component ကိုကျွန်တော်ရဲ့ tools ဆိုရဲ view file 裡面လှမ်းထောင်းကြမယ်โอเคဆိုတော့ဆက်လုပ်ကြအောင် ဆိုတ so ော့အခုလိုမျိုးကျွန်တော်တို့ကဒါရိုက်တန်းတော့လို့မရဘူး။အောက်မှာကျွန်တော် register လုပ်ကြပါမယ်။ဆိုတော့ဒါလေးကိုပဲပွားလိုက်ပါ။ပွားပြီးလို့ရှိရင်ကျွန်တော်နှစ်ခୂလလုံးတွဲပြီးတော့ fill data to to ဆိုပြီးတော့ပြင်လိုက်မယ်။ပြီးသွားလို့ကျွန်တော်ဒါလေးကိုကျွန်တော်ရဲ့ဒီ common object ထဲမှာထည့်ပေးလိုက်ပါမယ်။ဒါဆိုရင်ကျွန်တော်ဒီမှာအတုံးပြလို့အရာပါပြီ။ Okay. ဆိုတော့ save လောက်ပြီးလို့ရှိရင်ကျွန်တော်ရဲ့ chrome သွားပြီးကြည့်ကြအောင်။ကျွန်တော်အားလုံးအဆင်ပြေသွားပြီ။လို့ဆိုတော့ဒီကအလုံမဟုတ်သေးဘူး။ဒါကျွန်တော်စပြီးအလုံအောင် action တကူထည့်ใส่ကြမယ်။ဆိုတော့ကျွန်တော်ရဲ့ VS code ကိုပြန်သွား ပထမဆုံးကျွန်တော်တို့ရဲ့ true module ကိုသွာလိုက်ပါအဲ့တော့ကျွန်တော်တို့ action တစ်ခုကိုစာရေးမယ်ဆိုတော့ဒီအောက်ဆုံးမှာသွာရေးကြမယ်အဲ့တော့ main ဆိုလို့ទីခဲ့တဲ့အတိုင်းပဲကျွန်တော်တို့ရဲ့ action ထဲမှာအတိအကကျွန်တော်တို့က backend ကိုဆက်သွင်းတဲ့ code တွေရေးမှာပါဆိုတော့အ chain နဲ့ကြာပါလိုက် Error async ကိုတက်ပေးလိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ filter true ဆိုပြီးတော့နာမည်ပေးလိုက်ပါမယ် first parameter မှာ main ဆိုလို့ទីတဲ့အတိုင်းပဲကျွန်တော်တို့ viewx က context object တခုကိုပြန်ပေးလိုက်မယ် second parameter မှာတော့ main ဆိုလို့ထည့်ချင်တဲ့ဟာကိုထည့်ပေးလို့ရပါတယ် ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဒီ filter to do မ okay, ှ a, ာဘာလ right okay. so, ို့ add လဲဆ okay. so, ိုတော့ user ဘယ်လောက် limit ကို filter လုပ်ချင်တာလဲဆိုတော့လိုအပ်ပါတယ်ပြောချင်တာ ਆ ဗျာ user အကြိမ်50ကျော်50ကျွန်တော်တို့100ကျွန့်100အဲ့ဒါ ਈ လိုအပ်ပါတယ်ကျွန်တော်တို့ရဲ့ function မှာ limit ကို down လိုက်ပါမယ်โอเคဒါဆိုရင် user limit ကိုထည့်ပေးလိုက်မယ်ထည့်ပြီးွားဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ API ကိုလှမ်းပြီးတော့စက်သွင်းကြပါမယ်โอเคဆိုတော့ကျွန်တော်တို့ API endpoint လေးကို copy ကူးလိုက်ပါပြီးကျွန်တော်စပြီးရေးကြအောင် အဲ့တော့ကျွန်တော်တို့တည့်တဲ့အတိုင်းပဲ response object တက်ကိုကျွန်တော်ဂျိုးပြီးတော့လက်ခံလာနိုင်မယ် await လုပ်လိုက်မယ်ပြီးရင်ကျွန်တော်ရဲ့ axios ကိုသုံးပြီးတော့ get method နဲ့ကျွန်တော်တို့ရဲ့ api ကိုခေါ်လိုက်ပါမယ်ကျွန်တော်တခုလွယ်သွားတယ်အဲ့ဒါပါလဲဆိုတော့ကျွန်တော် template string ကိုသုံးနေပါတယ်တကယ်တော့ကျွန်တော်တို့ template string မသုံးလည်းပြဿနာမရှိဘူးကျွန်တော်ကတော့ပို့ပြီးကြိုက်လို့ပါဘာလို့လဲဆိုတော့အထက်မှာကျွန်တော် free variable ကိုတွဲပြီးတော့ရေးလို့ရတဲ့အတွက်ကြောင့်ပါ okay ဆိုတော့ကျွန်တော်ထည့်ပေးရမှာဒီမှာ question mark ဆိုပြီးတော့ကျွန်တော်ရဲ့ anacode မှာ limit ဆိုတဲ့ parameter ကိုထည့်ပေးရမယ် anacode ပါတာကိုမမေ့ပါနဲ့ okay အဲဒီ limit ထဲကိုကျွန်တော်ဘာထည့်ပေးမလဲဆိုတော့ကျွန်တော်ရဲ့ function ခေါ်ရနေနေရာမှာထည့်ပေးလိုက်တယ်ဒီ limit parameter တွေကိုထည့်ပေးလိုက်ပါမြင်ဟုတ်ပြီဆိုတော့ဒီ function call ရှင်းကျွန်တော်ရဲ့ limit ကိုထည့်ပေးလိုက်မယ်ဆိုတော့ဒီ limit ကဘယ်ရလာမှာလဲဆိုတော့ကျွန်တော်ရဲ့ user ရွေးရဲ့နေရာနေလာမှာဖြစ်ပါတယ်အဲဒီ limit ကကျွန်တော်ရဲ့ API C ကိုပေါ်ပါပီဆိုတော့ကျွန်တော်ရဲ့ API response တခုပြန်ပေးမယ်ဆိုတော့အဲ့ဒီ response ကိုကျွန်တော်ရဲ့ console ထဲမှာထုတ်ကြည့်ရအောင် Okay ဒါဆိုရင်ကျွန so, ်တော်ရဲ့ဒီ filter todos လောက so, ်ခေါ်ရဲကျွန်တော်ရဲ့ action ကိုခေါ so, ်ဖို့ပဲကြမှာရယ်ဆိုတော့ကျွန်တော်ရဲ့ခေါ်ချင်တဲ့ component ຫນာတွားလိုက်ပါမယ် filter todos လောက်ခေါ်ရဲ component ຫນာတွားလိုက်ပါမယ်ပြီးရောလို့ရှိရင်ကျွန်တော်စပါဒီလိုအလာလာအကယ်၍ user က90ကိုကျွေးနေလားဒါမှမဟုတ်ကျွန်တော်100ကိုကျွေးနေလားဒါမှမဟုတ်ကျွန်တော်လိုအပ်လာပြီဆိုတော့ကျွန်တော်ထင်ကျွန်တော် view model ကိုသုံးလို့ရမယ်ထင်ပါတယ်သုံးကြည့်အောင်အဲ့ view model ဆိုပြီးကျွန်တော် limit လို့ဖြည့်လိုက်ပါဆိုတော့ဒီ limit ကအောက်မှာ data မရှိသေးဘူး ဒီကောင်လေးပါဒါ view js ရဲ့ data object လေးဖြစ်ပါတယ်ပြီးတော့လို့ချင်းကျွန်တော်နိုင် limit ကိုဒီမှာကျွန်တော်က default နေねနားလို့ဆိုပြီးတော့ထားရပြလိုက်တယ်ဆိုတော့ user ရွေးရဲ့အားတွေကဒီ limit ထဲကိုကျွန်တော်ဝယ်မယ်လို့ယူဆပါတယ်ဒါမှမဟုတ်ကျွန်တော်မတိကြအောင်ဒါမှမဟုတ်ပြက်တလာရှိလာဆိုတော့မရှိပါဘူးဘာလို့ဆိုတော့ကျွန်တော်နိုင်နေပြီးခဲ့တဲ့သင်ခန်းစာတွေမှာ view js step 2ကိုတွင်းခဲ့ပါတယ်ဆိုတော့ဒီကောင်လေးကဘလော့အဲတော့ဝင်နေကျွန်တော်ပြရိမ်တယ်ဆိုတော့ save လုပ်လိုက်ပြီးတော့လို့ချင်းကျွန်တော်နိုင် chrome ထွားပြီးလို့ချင်းကျွန်တော် refresh လုပ်လိုက်ပြီးလို့ချင်းကျွန်တော်နိုင် console ဖွင့်လိုက်ကျွန်တော်နိုင် view dev tool ကိုဖွင့်ကြည့်အောင် โอเค so ကျွန်တော်တို့အောက်ချိန်မှာကျွန်တော်ဆစ်ချင်တဲ့ component ຫນ້າကိုရှားလိုက်ပါမယ်ကျွန်တော်ဆစ်ချင်တဲ့ component ကဒီកောင်းလေးဖြစ်ပါတယ် so ကျွန်တော်ဒီកောင်းကို anha ခေါ်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့ limit data ပေါ်လာပြီအဲ့တော့ကျွန်တော် data တခုရွေးကြည့်အောင်တရားရွေးလိုက်မယ် method တွေ့ရတိုင်းကျွန်တော်ရွေးလိုက်တဲ့ data တကယ်ဒီထဲဝင်သွားပါပြီโอเค so တခါတော့ကျွန်တော် method ကိုကျွန်တော်ရဲ့ view def တွေအဲတော့ဝင်ဖို့ダイလိုက်ကျွန်တော်ဆိုင်းပြပြီလားဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့အောက်ချိန်မှာဘာရအောင်ပါလဲဆိုတော့ကျွန်တော်ရဲ့ user ရွေးတဲ့ data ကိုတကယ်ရအောင်ပါ ကျွန်တော်တေးကြအောင်တော့တစ်ခါထပ်ဆန်းပြမယ်ကြည့်လိုက်ပါဟုတ်ပြီဆိုတော့အဲ့ဒီ data ကိုကျွန်တော်ဘာလုပ်ကြပါလဲကျွန်တော်တို့အနေနဲ့ကျွန်တော်ရဲ့ action လေးကိုခေါ်ပြီးတော့ထည့်ပေးလိုက်လို့ပဲလုပ်ပါရယ်โอเคအဲ့တော့ဒီ action ကိုကျွန်တော်တို့ကဘယ်အချိန်မှာခေါ်တင်တာလဲပေါ့ကျွန်တော်တို့တိဆောက်ခဲ့တဲ့ filter to do လို့ခေါ်တဲ့ action ကိုကျွန်တော်တို့ဘယ်အချိန်မှာခေါ်တင်တာလဲစဉ်းစားကြည့်အောင်ကျွန်တော်တို့အနေနဲ့ဒီ select box ကနေပြီးတော့တစ်ခုလိုက်တစ်ခု chain လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ခေါ်တင်တာဖြစ်ပါတယ်ဟုတ်တယ်နော် ကျွန်တော်1000နဲ့150ချိန်လိုက်တဲ့အချိန်150ချိန်လိုက်တဲ့200ချိန်လိုက်တဲ့အချိန်အဲ့လိုချိန်လိုက်တဲ့အချိန်မှာကျွန်တော်ခေါ်တင်တာဖြစ်ပါတယ်။ဒါဆိုကျွန်တော်ရဲ့ event ဘာဖြစ်မလဲဆိုတော့ on chain လို့ခေါ်တဲ့ event ဖြစ်ပါလိမ့်မယ်။ကျွန်တော်ရဲ့ select box မှာ on chain လို့ခေါ်တဲ့ event သုံးလို့ရပါတယ်။ဒီကောင်းလေးပါ။ Okay เนาะ။အဲ့တော့ကျွန်တော်တို့ကဒီမှာ view on asar ဒီ add တင်နေတာလေးကိုသုံးလို့ရရတယ်။ဒါကတော့ view js တမားတွေသိမှာလို့ယူဆပါတယ်။ဟုတ်ပြီ။ဒီမှာကျွန်တော် action တခုကိုကျွန်တော်တမ်းပြီးခေါ်လိုက်ရတယ်။ ဒါမဲ့လည်းကျွန်တော်တို့အဲ့ဒီ action အောက်မှာအရင်ဆုံး twin ပြလို့လိုအပ်ပါတယ်။ဘာမှ twin ရတယ်ဆိုတော့ action ရဲ့ method တွေထဲမှာ twin ရတယ်။ဆိုတော့ကျွန်တော်တို့က local ဘာမှတတ်မှမရှိဘူး။ဒီတော့ကျွန်တော်က map action ကိုဖြည့်စီရမှလိုပါဘူး။ Okay. ဆိုတော့ကျွန်တော်ရဲ့ map action ကိုအရင်ဆုံး import လုပ်ပြီးတော့ twin လိုက်မယ်။ပြီးတော့လို့ရှိရင်အထက်ထဲမှာကျွန်တော်တို့ခေါ်ချင်တဲ့ဟာကို array လေးနဲ့ထည့်ပေးလိုက်မယ်။ကျွန်တော်တို့ခေါ်ချင်တဲ့ဟာ backend ကခေါ်ချင်တာလဲဆိုတော့ filter todos ကိုခေါ်ချင်တာဖြစ်ပါတယ်။ဆိုတော့ဒါလေးကျွန်တော်ခေါ်ပေးလိုက်မယ်။ ဒါဆိုရင်တဘောတရားကကျွန်တော်ရဲ့ filter todos ကိုကျွန်တော်ဒီမှာထည့်ပေးလို့ရပါပြီ။ကျွန်တော်ရဲ့ filter todos ကဘာလို့အဲ့လဲဆိုတော့သူက limit လိုအပ်တယ်။ကျွန်တော်တို့က limit ရှိလာဆိုတော့ရှိပါတယ်ဒီမှာပါ။ဒီထဲမှာ user ရွေးပေးတဲ့ limit တွေရှိပါတယ်။အဲ့ဒီ limit ကိုကျွန်တော်ရဲ့ function တွေကိုထည့်ပေးလိုက်ပါ။ဒါဆိုတော့ရပါပြီ။ကျွန်တော်ရဲ့ filter todos လို့ခေါ်တဲ့ action က run လိုက်မယ်။ run လို့ရှင်းဘာလဲလုပ်လို့လဲဆိုတော့ဒီကောင်ကကျွန်တော်ရဲ့ API ကို limited တဲ့ကွာဒီကောင်ကပို့ပေးလိုက်မယ်။ ကျွန်တော်ရဲ့ API ကကျွန်တော်တို့ response object တခုပြန်ပေးလိုက်မယ်။အဲဒီ response object မှာကျွန်တော်တို့သတ်မှတ်တဲ့ limit အတိုင်းဒီကောင်က data ကိုပြန်ထည့်ပေးလိုက်နိုင်မယ်။ Okay ဟုတ်လားမဟုတ်လားဆိုတော့ကျွန်တော် console ထဲမှာသွားပြီးတော့စစ်ကြည့်အောင်။ Refresh လုပ်လိုက်မယ်။ပြီးသွားလို့ရှိရင်ကျွန်တော်ရဲ့ console လေးကိုသွားပြီးတော့ဖွင့်ကြည့်အောင်။ပြီးလို့ရှိရင်ကျွန်တော် data တခုရွေးကြည့်မယ်။ထပ်ပြီးတော့100ဆိုပါစို့။ method တွေ့ရတယ်မယ် data တကယ်100ရောက်လာပါလား။ထပ်ပြီးစမ်းပြမယ်200ဆိုပါစို့။ဒါဆိုရင် data 200တကယ်ရောက်လာပါလား။ အရမ် so း cool so ဖြစ kind of so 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 okay. so so ်ပါတယ်။ Okay. အဲတော့ကျွန်တော်လိုအပ်တာ report နေရာမှာ data ကိုလိုအပ်တာဒါဆိုရင် data တကယ်ယူလာပြီ။ကျွန်တော်ပြန်ပြီးတော့နောက်တစ်ခါဆန်းပြမယ်။ save ထုတ်လိုက်ပြီးရင်ဒီဘက်ပြန်သွော။ data ကိုကျွန်တော်တို့ပြန်ပြီးဆွဲထုတ်ကြည့်အောင်။150ဆွဲထုတ်မယ်။ဒါဆိုရင် data 150တကယ်ယူလာပြီ။ Okay. ဒီတော့ကျွန်တော်ဆက်ပြီးတော့လိုအပ်တာကျွန်တော်ရဲ့ဒီ data ကိုကျွန်တော်ရဲ့အပေါ်ဆုံးကဒီ to-do list ကိုတွားပြီးတော့ update လုပ်ပေးဖို့ပဲလိုရပါ။ဒါဆိုရင်ကျွန်တော်ဘာတို့300လေးတည်လား။ ကျ ism ism well ွန်တေ time, day, so ာ so ်အရင်တော့အတီးစားခဲ့တဲ့ set todos လို့ခေါ်ရဲ mutation ကိုအသုံးချလို့ရပါတယ်ကျွန်တော်အတိတ်ရေးစရာဘာမှမလိုအပ်ပါဘူးမရောမဲဆိုလို့ကြည့်လိုက်ပါကျွန်တော်ရဲ့ set todos လို့ခေါ်ရဲ mutation ကဘာလက်ခံလဲဆိုတော့ todo အတိတ်တွေကိုလက်ခံတာ誒 now ဒီနေ့ပြောမှာဆိုတော့ todo အများကြီးပေါ့ဗျာအဲ့တော့ဒီ todo အများကြီးကိုကျွန်တော်ဘာလုပ်ထားလဲဆိုတော့ကျွန်တော်ရဲ့ state ထဲမှာ todo set ကိုထည့်ပြလိုက်တာဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်အတိတ်ရေးရမလိုကျွန်တော်ဒီကောက်ခေါ်ပြီးအသုံးချလို့ရပါတယ် okay ဆိုတော့ခေါ်ကြည့်အောင် ဘယ်လိုခေါ်မလဲဆိုတော့ဒါမျိုးဆိုသိပြီတာပါကျွန်တော်တွေဒီ context ထဲမှာကျွန်တော်ခေါ်တောင်းရမယ် commit ဆိုတဲ့ method ရှိပါတယ်အဲ့တော့ဒီထဲမှာကျွန်တော်ခေါ်ရမယ့်ဟာဘာကိုခေါ်မှာလဲဆိုတော့ set to rules လို့ခေါ်ရဲကျွန်တော်ဟိုအရင်တော့တိစောက်ခဲ့ ሁ တဲ့ mutation ကိုခေါ်လိုက်ပါမယ်အဲ့တော့ဒီ mutation ကိုကျွန်တော် parameter ပါထည့်ပေးရမှာဆိုတော့ကျွန်တော်တွေ data တွေကိုထည့်ပေးရမယ်ကျွန်တော်တွေ response option ထဲမှာပါတဲ့ data တွေကိုထည့်ပေးရမယ်အဲ့တော့ဒီထဲမှာပါရှိလဲဆိုတော့အကယ် user ကျွန်တော်တို့ရဲ့ select box တွေမှာတရားရွေးလို့ရရှင်တူတူအခုတရားဒီရက်ကိုပါလာမယ်ပြီးလို့ရရှင်အဲ့အကောင်ဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့ mutation ဖြစ်တဲ့ set todos ကိုသွားပြီးတော့ခေါ်ပါလိုက်နေတယ် set todos ကဘာလုပ်မလဲသွားကြည့်ကြရအောင်ဒီကောင်ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ထည့်ပြလိုက်တဲ့ todos တွေကိုကျွန်တော်ရဲ့ state ထဲမှာ map todos တွေကိုသွားပြီးတော့ update လုပ်ပေးပါလိုက်တယ်ဆိုတော့ဒီကောင်တွေက data ပြောင်းသွားပြီကျွန်တော်ရဲ့ state မှာ data ပြောင်းသွားပြီဆိုတာနဲ့ကျွန်တော်ရဲ့ state ကိုအသုံ့ချထားတဲ့နေရာကြီးအားလုံးမှာဒီကောင်က update ဖြစ်သွားပါလိမ့်မယ် data views ရဲ့အရင်ပိုင်းတဲ့အပါကြပါ download ဆိုတော့ဒီ channel လောက်ဆိုရင်လုံးဝမြင်အောင်မြင်တဲ့နေပြီကျွန်တော်အရင်တော့လိုမျိုး event email ထောက်တာတွေ prop တွေနဲ့ကျွန်တော် data ပို့တာတွေဓာတ်ဓာတ်ဘာမှမရှိတော့ပါဘူး okay ဆိုတော့ကျွန်တော်တို့တွားပြီးတော့ send လို့ရပြီသွား send ကြရအောင်အဲ့တော့ကျွန်တော်ရဲ့ chrome ကိုသွားမယ်ပြီးလို့ရှေ့ကျွန်တော်ဓာတ်ကိုໄປလိုက်တော့မယ် refresh လောက်လိုက်ပါတွားပြီးတော့ send ကြီးလို့ရပါပြီဆိုတော့ data ကျွန်တော်တရာပဲနေနိုင်မယ်ဒါဆိုရင် data တရာပဲပေါ်လာမယ် okay ပေါ်ပြီးတည်တာတော့ကျွန်တော်90%လောက်ပဲထားနိုင်မယ် မဲဆို3ဃာဝင်ပါသည်။ ನೇರ ನೇ သွားပါပြီ။ဟုတ်ပါနော်။မယုံရင်ဤကြီးလို့ရပါတယ်။တကယ်တမ်းအလုပ်လုပ်နေပါပြီ။အဲတော့ဒါမှမခြေနေသေးလို့ဆိုရင်မဲဆိုရအောင်။နောက်ထပ်ကျွန်တော်တို့ option လေးကိုသွားထည့်ကြည့်လိုက်ရအောင်။သွားထည့်ပေးလိုက်မယ်။အဲတော့ကျွန်တော်ရဲ့ filter to do's ကိုသွားလိုက်။သွားပြီးပါလို့ရှိရင်ကျွန်တော်ဒီမှာ option ကိုထည့်ပေးလိုက်မယ်။သားဘော်တော့ကျွန်တော်ပို့ပြီးတော့တည်တာအောင်9ဆိုပြီးထည့်ပေးလိုက်မယ်။ value လည်းကျွန်တော်9ဆိုပြီးတော့ထည့်ပေးလိုက်မယ်။ Okay save လုပ်ပြီးရင်ပြန်သွားပြီးစမ်းကြည့်အောင်။အဲတော့ကျွန်တော်တို့အခုချိန်မှာ9ကိုရွေးလို့ရပါပြီ။ရွေးပေးလိုက်မယ်။ဒါဆိုရင် to do က9ကိုပဲတကယ်ဖြစ်သွားပါလိမ့်မယ်။ ဒီတော့ကျွန်တော်ရဲ့ filter tools လို့ခေါ်တဲ့ feature လေးကအလုပ်လုပ်သွားပြီဆိုတော့အိပေးပါ။ Okay. ဆိုတော့ကျွန်တော်တို့နောက်ဆုံးနေနဲ့ကျွန်တော်ရဲ့ mutation ကိုကျွန်တော်ရဲ့ view dev tool ထဲမှာတစ်ချက်လောက်သွား show ကြည့်ရအောင်။အဲ့တော့ကျွန်တော်ရဲ့ console ကိုဖွင့်လိုက်ပြီးရွေးလို့ရှင်ကျွန်တော်ဒီမှာသွားပြီးတော့ view dev tool လေးသွားမယ်။ပြီးလို့ရှင်ကျွန်တော်ရဲ့ view is time travel လုပ်တဲ့နေရာကိုသွားလိုက်မယ်။ပြီးလို့ရှင်ကျွန်တော်ဒီမှာ mobile view ကိုကျွန်တော်မကြိုက်ဘူးဒါကိုဖြုတ်လိုက်ဆိုတော့ဆန်းကြည့်ရအောင်။အဲ့တော့ကျွန်တော်တို့ကအခုဒီမှာတရားပြောင်းလိုက်မယ်။ ဒါဆိုရင်မြဲစို့ဒီဘက်ကလာလွဲပါဗမာကြည့်လိုက်ပါ set todos ကနောက်အခါပြန်ပြီးတော့ခေါ်ပါဒါမှမဟုတ်ဒီ set todos ကိုကြည့်လိုက်တဲ့ချိန်မှာဒီကောင် pay load ဆိုတဲ့ data အနေနဲ့ကျွန်တော်တို့က todo အခုတေကပေးလိုက်ပါဗာကြောင့်လဲဆိုတော့ကျွန်တော်ရဲ့ user ဒီမှာတရာကိုရွေးထားတာမို့လို့ပါဒါမှမဟုတ်ကျွန်တော်တို့အရှိ့ကိုပြန်သွားပြီးကြည့်ကြည့်အောင်ဒီမှာတော့ကျွန်တော်ကငါးခုရွေးခဲ့တယ်ဒီတော့အဲ့ဒီအခြေအနေကိုပြန်သွားခြင်းသွားလို့ရပါတယ်ဘယ်လိုသွားရလဲဆိုတော့ကျွန်တော်အနေနဲ့ဒီ time travel လုပ်တဲ့ခါလေးကိုနှိုက်လိုက်လို့ရပါတော့တယ်ဒါဆိုရင်ကျွန်တော်ပြန်သွားပြီးကြည့်လိုက်ပါငါးခုပဲဖြစ်သွားပါ အဲအလောမမဟုတ်ဘူးကျွန်တော်နောက်ဆုံးအချိန်ပြန်သွားခြင်းလဲသွားလို့ရပါတယ်ပြန်သွားပြီးကြည့်လိုက်ပါတကယ်ပြင်ဖြစ်သွားပါပြီအရင် cool ဖြစ်ပါတယ် Okay ဒီလောက်ဆိုလို့ရှိရင် mesh ဆိုတော့ option မှာ views ကိုတော်တော်လေးကျွမ်းကျင်နေပြီလို့ယူဆရတယ်ဆိုတော့ကျွန်တော်နောက်ထပ်သင်ခန်းစာတစ်ခုမှာ views ရဲ့နောက်ဆုံးသင်ခန်းစာတစ်ခုနေနဲ့ကျွန်တော်နောက်ဆုံး feature တစ်ခုကိုဆက်လက်ပြီးတော့ထည့်သွင်းပါမယ်ဆိုတော့နောက်သင်ခန်းစာမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြတာပေါ့